စိတ်ရထွန်းသားတွေကနင်းစီွာမနဲ့မိုးလင်းလို့ခန်းစည်းစကလေးကိုဆွဲမလိုက်တဲ့အခါမမအရဟံကိလေသာကင်းစင်တော်မူသောမြတ်စွာဘုရားအစမြတ်တာတော့ကိုခပ်ဖော့ဖော့လေးရွတ်လိုက်မိတဲ့အဆုံးမှာမမဂျုံရင်လိုက်မောနေတဲ့လက်ဖြားကလေးတွေနဲ့ဖုံးမျက်နှာပြင်ကကီးပက်ကလေးတွေကိုနှိပ်မိလိုက်တဲ့အခါမမဓာတ်ဆောင်နှင်းထားမိတဲ့လီဘာခြေနှင်းများကလေးကိုတတိယစိမ့်နဲ့ပြန်ဖြေလျှော့မိတဲ့အခါမမမမရင်ကိုရင်နဲ့ထွင်းပေါက်မြင်နေရတဲ့တကားမမနန္တရာအစုဝေးတို့ခုံမင်းပျော်ရွှင်တတ်ရာဂီတမမဘဝတစ်ခုလုံးကိုခေါ်လတ်လုပ်ပြီးရေးဖွဲ့ထားရတဲ့ကဗျာမမဟာစိတ်အတွင်းသားတဲ့ကနင်းစီဝါကြောင်ကလေးတွေကိုချစ်တတ်ပါသလားကျွန်တော်ကမမမကြိုက်တဲ့အရာတိုင်းကိုထိုးထိုးဟောင်းတတ်တဲ့အကောင်ဒါပေမဲ့မမကခေါ်ရင်ညောင်းလို့ပဲထူပါလေတရားစိတ်အပြစ်ရှုမြော်ခြင်းချိတ်မြက်နိုးမှုနဲ့မစစ်တဆောင်ကျွန်တော်ရဲ့ညာတိုင်းမှာမမရဲ့တပည့်ဗန်းကလေးတွေလောင်လို့ကြောင်နေဆိုတာဘာလဲကွယ်ယူတယ်ဆိုတာဘာလဲကွယ်ထက်မေးရအောင်မယ်ချစ်တယ်ဆိုတာကရောဘာလဲကွယ်ချစ်တယ်မမရဲ့ဇန်နီယာလှချွေရဲ့တခြင်းတပုတ်တွေကလို့ချစ်တယ်ချစ်ဦးညူရဲ့ဝတ္ထုတပုတ်တွေကလို့ချစ်တယ်အောင်ချစ်ရဲ့ကြပြားတပုတ်တွေကလို့ချစ်တယ်စိတ်အတွင်းသားထဲမှာတစ်ဖြက်ဖြက်ကြွေလွင့်နေတဲ့ညင်းစီဝါပွင့်တွေကလို့ချစ်ပါလေကျွန်တော်ကဂျင်းမောင်းမိအနာတွေဖွာလန်ကျဲနေတာကြိုက်တယ်။ဂရိဘာဖနက်ကိုခက်ကြက်ကြက်စီးထားရတာကြိုက်တယ်။မိုးတဲ့ရေတဲ့ကဘာကိုဆွဲဖြဲရတာကြိုက်တယ်။နောက်ပြီးဒီကဘာကိုတည်တည်ချာချာဖတ်ပြီးရဲခနဲ့နီမြန်းတက်လာမယ်။မမရဲ့ဘာပြင်ကလေးကိုကြိုက်တယ်။တစ်ကိုတစ်နဲ့ပေါင်းလို့200ကြီးဆိုနန်းကိုနန်းနဲ့ပေါင်းရင်အချစ်ရရမှာပေါ့။ကျွန်တော်ကသင်ချာကိုအဲ့ဒီလိုထင်ရတွက်ခဲ့ဘူးလေမမ။မမရေအကြည့်တစ်ချက်နဲ့ကျွန်တော်ကိုပြစ်တက်ခဲ့စမ်းပါဝင်သားတယ်ဆိုတာယုံပါသလားကျွန်တော်သိရင်မမရဲ့လက်ကင်ဖုန်ကြီးဝင်သားခြင်းတယ်မမရဲ့တနခါလေးဝင်သားခြင်းတယ်မမရဲ့ရှူဖနယ်လေးဝင်သားခြင်းတယ်မမလိုရင်သုံးပြီးမလိုတဲ့အခါလွန့်ပြလို့ရတဲ့တီရှူးစကလေးဝင်သားခြင်းပါတယ်ကျွန်တော်ကိုဘော်လုံးတစ်လုံးလိုကံပါပြီးရင်တော့ဘောလုံးတလုံးလိုပဲထွေးပွေထားပါမမရန်ကုန်နဲ့နေပြည်တော်ဘလောက်ဝေးတယ်လဲမမပါပြင်နေကျွန်တော်နှုတ်ခမ်းဟာဘလောက်လှမ်းတယ်လဲမမစိတ်ကူးနဲ့ကျွန်တော်အိမ်မက်ဘလောက်ခီးဆက်ရအောင်မလဲကျွန်တော်ကညအိယာဝင်ချိန်တိုင်းမှာဘလောက်ဝေးဝေးနီနီလေးစောက်ကိုဖွင့်ဖွင့်ထပ်မိပါတယ်ကျွန်တော်ငယ်ငယ်ကဆရာမခိုင်းလို့ဝါလုံးကလေးတွေစာမျက်နှာအပြည့်ရေးခဲ့ဘူးတယ်အခုဘယ်သူမှမခိုင်းမင်းစာရွက်လွတ်တရွက်ပေါ့မမလိုပဲခြာရင်နေမိတာအပြစ်တယ်လားအချက်ဟာဖုံးဆက်ခရင်ကိုခဏခဏထုံနှမ်းနေမိတဲ့စိတ်ရောကအချက်ဟာတကိုးစားကြားနိုင်ရုံအတန်နဲ့မမနာမည်ကိုအော်ခေါ်နေမိခြင်းများအချက်ဟာအသီးတိတ်အောင်တဲ့စပန်နှံလေးတွေလိုမဲ့မဲ့ဝင်းဝင်းကျွန်တော်အမိုက်တိုက်တစ်ခုလုံးကိုမမရဲ့မျက်လုံးအယောင်နဲ့ထုံလင်းပေးပါမမရေကျွန်တော်အသက်က27ဖရာသခင်ကိုလွှင့်ပစ်ခဲ့တယ်လူသေးလူဖြစ်ကိုလွှင့်ပစ်ခဲ့တယ်မာမာနချောင်လွားခြင်းကိုလွှင့်ပစ်ခဲ့တယ်ဘဝတစ်ခုလုံးကိုကြပြားတဲ့ဆွဲနှစ်မမကိုချစ်တဲ့စိတ်တစ်ခုပဲကြံရစ်ခဲ့ရပေါ့ဟောပြောရင်ဆိုရင်နှင်းစီဝါကလေးလန်းလာပြီကဲကျွန်တော်မြဲမြဲနမ်းပါတော့မမ6